ဗစ်ကာလအစလေးမှာကျမအမကြီးမယုမေယာထိုင်ဝမ်မြို့မှာတောင်းအုပ်ချုပ်ရေးမှုကြီးအဟာရနဲ့ကျမရေးမှာအထုကုတ်ကဲကျွမ်းကျင်ကိုဗစ်ပိုးကအဆုတ်ကိုဥတီတာမလားကျမရဲ့အမကြီးကရော့ရှားဆောင်နဲ့ငားစီမိသားရဲ့အဆုတ်ကိုဒါနဲ့ကာကွယ်ထားဆိုရကနေကျမသားကြီးရဲ့အဆုတ်ကတနေ့အတွင်းမှာ၃ချိန်ခွဲစိတ်ထားရတဲ့လူနာလေးနော်ရှားဆောင်နဲ့ငားစီကိုတောက်ပြီးဆရာဝန်ရဲ့မှတ်ချက်ကိုတွန်လန်နိုင်ခဲ့တဲ့အပြင်ကျမရဲ့အစာအိမ်နဲ့အတွင်းလိုက်လိတ်ကောင်းကပါယူပစ်တလို့အားလုံးပျောက်သွားတော့ကနေစပြီးထင်မှတ်တဲ့အဲ့ဒီရှားဆောင်ဆိုတဲ့ဓာတ်စာကစေလောကစေပညာမှာတော့လက်လျှော့ထားတဲ့ကျမသားကိုကျမခွင့်ရတယ်အသက်ရှင်ခွင့်ရကျမရဲ့အစာအိမ်နဲ့လိတ်ကောင်းကတော့ထားလိုက်ပါသားရဲ့ယောဂါလို့ခံစားနေသူခုနှစ်သားသမီးကိုကင်းမယ်ဆိုပြီးတော့တန်ဋိတ်တန်ချပြီးတော့မှလိုက်ကိုစားလွင့်ပါပြီရှင်ကဲအယောခံစေတနာနဲ့လိုက်လွင့်ရင်ပြောပြရင်တက်လာတဲ့အော်ဒါတွေကကျမတို့တားမိမြောက်ကိုအံ့ဩရင်းစင်ကြရင်ပြုပြီးကိုးစားရင်းနဲ့ကျမတို့တားမိမြောက်ပါကြားမှာလာပြီးထားပါတော့ငေကုံရှိတဲ့တတအဆုတ်ကောင်းသွားပြီးကျမအိုကြီးဦးမ50နှစ်လေရှိုးလိုက်သဘင်အမဲထွက်နေပြီနော်တဘင်မှမဖြူသေးဘူးသဘင်မဖြူတာထားအောင်ကျမဂျာမနီကောလဂျင်ကိုတောက်လာတာ14နှစ်ရှိပြီကျမဖလန်ဖလန်ထနိုင်တာတွားနိုင်တာလာနိုင်တာအယိုးအကျော်တွေကအစအဲ့ဒါကဟန်ဆောင်လို့မရဘူးအဲ့ဒါကျမတို့တားမိမှာရလာတဲ့တကက်အနစ်အဲ့ဒါမှဘဝအတွက်တကက်အမြတ်တားမိမြောက်စေတနာနဲ့ကြော်ညာလိုက်တဲ့ကဘာတဝင်းကရှားဆောင်တဲ့ငါးစီအကြောင်းကိုမရေတွက်နိုင်တော့ခொနည်းတားသမီးများအားလုံးကျမရေကိုအများကြီးရရှိလိုက်တယ်ခொနည်းတားသမီးပေါ်မှာထားလိုက်တဲ့ရိုးရှင်းတဲ့မြတ်တာကြောင့်စီးစိမ်ဥစ္စာဒုံးကျည်တကယ်တော့တိုးတက်လာပါတယ်ကိုဗစ်ကာလကနေအခုအချိန်ရှားဆောင်ကုမ္ပဏီရဲ့စနစ်ကျကျမတို့တားမိမှာတိမ်ပေါင်း3000ကျော်အင်ခန်းရလာတဲ့ဒီလိုပြောပြတယ်ဆိုတာကြွားတာမဟုတ်ဘူးနော်အားလုံးကိုကျမတို့တားမိကဲ့သို့ကျင့်သုံးနိုင်တယ်ဆိုတဲ့စိတ်ကပ်ခွန်အားကိုပေးတာစဉ်းစားကြည့်နော်အင်ခန်းဝင်လာတဲ့ပတ်စံကိုဘသူမှရှင်းရှင်းလင်းလင်းမချပြခြင်းဘူးချပြမှလည်းမဟုတ်ဘူးအင်းမအင်းမစိုးပါဘူးအင်းရောင်းကောင်းပါတယ်အင်းအဲ့လောက်ပဲပြောမှာကျမဘာကြောင့်ချပြလဲကြိုးစားရင်ဒီလိုအနစ်ကိုရနိုင်တယ်ဆိုတာကိုအားလုံးကိုသိစေချင်တယ်။ကျမလုံနိုင်ရင်ရှင်တို့အားလုံးလည်းလုံနိုင်တယ်ဆိုတဲ့စိတ်ဓာတ်ခွန်အားကိုပေးတယ်။ကျမဒုက္ခရောက်စဉ်ကလူတွေနှိတ်ကွလို့စိတ်ဓာတ်ခွန်အားကြယုံတယ်မကယူပဲယူမလား၊သေပဲသေမလားဆိုတဲ့ဒုက္ခကိုခံစားဘူးလို့ကျမကဘာကိုအမှန်အတိုင်းချပြတာ။လူတိုင်းရှင်နေရင်ဒီအခွင့်ရေးရှိတယ်။ကျမတို့သားအမိရရင်လူတိုင်းရတယ်ကျမတို့တားမိကျမ်းမာတကယ်တော့လူတိုင်းကျမ်းမာနိုင်တယ်ဆိုတာကိုအကုန်ချပြတာကျမတည်သွားရင်အားလုံးတွေအမတ်တရပေါ့ကွာရှားဆောင်ကုမ္ပဏီရဲ့စနစ်က168နိုင်ငံမှာစီးစင်းနေတယ်သို့တော့ကျမတို့မြန်မာနိုင်ငံမှာစီးစင်းခွင့်မရှိသေးဘူးဒီနေ့တော့ရောက်လာမယ်လို့ကျမယုံကြည်တယ်အဲ့လိုရောက်လာတဲ့တနေ့ကျရင်ကျမတော့တတ်ထားမတည်သေးဘူးဆိုရင်အားလုံးကိုအကျွတ်မဲ့မရှိဆရာစားမချန်တင်ပေးမယ်အခုအချိန်မှာကျမလှုပ်ထားပေးနိုင်တာကအားလုံးအတွက်ရှေ့ပြေးဖောင်ဒေးရှင်းပဲအဲ့ဒါကြောင့်ကျမတို့တော်တက်ထားအုပ်စုနဲ့ဝယ်တာစယ်သိန်းပြည့်သွားပြီဆိုတာနဲ့ပတ်စပို့တက်တန်း6လရှိတဲ့လူတွေအားလုံးကိုမင်ဘာဝင်ပေးခဲ့တယ်နော်အဲ့လိုမင်ဘာဝင်တဲ့လူတွေအားလုံးကိုကျမကလူများလို့မမှတ်မိဘူးနော်ပတ်စပို့စာအုပ်ကိုဓာတ်ပုံရိုက်ပြီးကျမတို့အုပ်စုကိုပေးခဲ့သူတွေအားလုံးကျမတို့ကိုပြန်ဆက်သွယ်နော်လုံးကမင်ဘာဝင်ထားပြီးသားလူတွေဖြစ်တဲ့တယောက်ချင်းစီကိုပြန်ပြီးမပို့နိုင်တာပဲရှိမယ်နော်ခုအချိန်မှာမင်ဘာ free ဝင်ပေးတာကနိုင်ငံတကာသွားတဲ့အခါကျရင် 1kg လောက်လေးတဲ့ရှားဆောင်ကိုဘသူတည်သွားမလဲဒီတော့နိုင်ငံရက်တိုင်းမှာဝယ်လို့ရအောင်ကျမရှေ့ပြေးဆောင်ရွက်ထားပေးမယ်ပြီးရင်အဲ့ဒီစနစ်ကြီးကျမတို့မြန်မာနိုင်ငံကိုရောက်လာတဲ့အခါကျရင် join ဆိုတာနဲ့ကျမရဲ့တော်တက်ထားအုပ်စုနဲ့အတူတူကျိုးစားပြီးအောင်မြင်သွားမယ်ကျမတို့တားမိချမ်းသာတယ်လို့ရလာတဲ့အင်ခန်းလို့အားလုံးကိုရစေမယ်အထူးသဖြင့်နိုင်ငံရချားမှာရှိတဲ့ကျမတို့မြန်မာပြည်နေအားလုံးမင်ဘာဝင်ရင်ဘလို့ဝင်ရလဲဘလို့လောက်ရလဲဆိုတာကိုကျမကတင်ပေးတာထက်ဆိုင်ဝင်ပေးတာကပုံမြန်ပါတယ်ကျမသားကြီးကိုတိုင်ကဝင်ပေးနေတာဖြစ်ပါတယ်ရှင်